မြန်မာနိုင်ငံရဲ့စီးပွားရေးချက်ချာမျိုးဖြစ်တဲ့ရန်ကုန်ဟာအခြားနိုင်ငံမျိုးပြတွေလို့ဖွံ့ဖြိုးတိုးတက်မှုစဉ်းစားမပြတ်ရှိနေပေမဲ့ရန်ကုန်ကိုရှေ့တောင်အာရှအခြားမျိုးပြတွေနဲ့မတူဘဲကွဲပြားစေတာကတော့ရန်ကုန်မြို့ရင်းလမ်းတွေမှာလက်ညှိုးထိုးမလဲရှိနေတဲ့ကိုလိုနီခေတ်မျိုးပြအငွေနဲ့ဆောက်တွေပဲဖြစ်ပါတယ် ကိုလိုနီကစ်လက်ရာတိုင်းရှိနေတဲ့ဒီအမွေနှစ်တွေကိုစနစ်တကျနဲ့ကောင်းမွန်စွာထိန်းသိမ်းမယ်ဆိုရင်ရန်ကုန်ဝတ္တမှုထူးခြားတဲ့စိတ်ဝင်စားစရာနေရာတစ်ခုဖြစ်လာနိုင်ပြီးစီးပွားရေးလှလှကောင်းတွေကိုဖန်တီးပေးနိုင်မှာပါမြို့ပြအမွေနှစ်ထိန်းသိမ်းမှုတွေလှုပ်ဆောင်နေတဲ့အတွက်အရတော့သူတို့လှုပ်ဆောင်နေတဲ့စီမံကိန်းကြောင့်အခုလိုပျော်ပါတယ်ဒီအမွေနှစ်ကိုပြန်လည်ပြင်ထိန်းသိမ
တို့ကအဲ့တခုကိုမပြုတ်ပြင်ခင်မှာဆိုအဲ့ဒါတွေကိုအရင်ရှာတယ်အဲ့ဒါအဲ့လိုမျိုးဟိုတိတာထင်ရှာတယ်တမှုထူးကြတဲ့အစိပ်ပိုင်းတွေကိုဆိုရင်ကျွန်တော်တို့ကဟိုလုံးဝမဖြည့်ဆည်းဖြည့်ဆည်းဖို့မရှိဘူးအသက်လည်းပြန်ပြီးတင်တာမျိုးမရှိဘူးကျွန်တော်ဒီတိုင်းပဲရှေးမှုမပြတ်ထိန်သိမ်းထားတယ်ပေါ့နော်နောက်ဒီလိုခင်မျိုးမှာဆိုရင်ကျတော့ကျွန်တော်တို့ကဒီအိမ်မှာလာပြီးတော့ငားနေမယ်အိမ်ငားတွေအတွက်အဆင်ပြေအောင်ဆိုရင်လည်းကျွန်တော်တို့ကဒီခင်မိတဲ့ဒီအစိပ်ပိုင်းတွေကိုကျွန်တော်တို့ကပြန်ပြီးတော့ပေါင်းဆက်ပြီးတော့ထည့်သွင်းပေးတယ်ပေါ့အဲ့တော့ဒီအိမ်ရဲ့ပုံစံအသွင်အပြင်ကဒီရှေးဟောင်းမှုလည်းမပြတ်ဒီခင်နဲ့လည်းလျော့ညီစွာနေထိုင်လို့ရတဲ့ပုံစံမျိုးဖြစ်သွားတာပေါ့အခုလိုကိုလိုနီခစ်ကလူနေတွေကိုရှေးလက်ရမပြတ်ထိမ့်သိမ်းပြီးခင်မိအတွင်းဒီဇိုင်းတွေနဲ့ပေါင်းဆက်လိုက်တာကြောင့်နေတက်မှုပုံမှန်မြင့်တက်လာတယ်လို့အမွေနှစ်တွေကိုလည်းထိမ့်သိမ်းပြီးသားဖြစ်လာမှာပါဒီအမွေနှစ်တည်းရဲ့တတ်မှုတိမလူရထိမ့်သိမ့်မှုစိတ်ဝင်စားလာကြမှာပါဒီလိုအမွေနှစ်အဆောက်အဦတွေမှာတတ်မှုရှိတဲ့ပြီးသူကတွေအကြောင်းကိုပြီးသူကပညာရှင်တူကအခုလိုပြောပါတယ်သူတို့ရဲ့သုံးတဲ့ product တွေပေါ့ပြီးတော့ technique တွေကအများနဲ့ဟိုဘယ်လိုပြောမလဲသူတို့ quality အပြည့်နဲ့ဆောက်လုပ်ခဲ့လို့ပေါ့ပြီးရင်သူရဲ့ technology ဆိုလည်းကျွန်တော်တို့ဒီအိမ်မှာတော့မရှိဘူးပေါ့နော်တချို့အိမ်တွေမှာဆိုရင်သူတို့ steel beam တွေကကျွန်တော်အင်္ဂလန်ကနေတာရိုက်တွင်ပြီးတော့သုံးတဲ့ဟာတွေသူတို့ပြီးရင်ကျန်းခိုင်မှုအရာဆိုရင်ကျွန်တော်တို့အခုနောက်ပိုင်းရှောက်တဲ့အိမ်တွေဆို6လက်မအုပ်ယိုပဲသုံးတယ်ဒီကောင်တို့ဒီကအုပ်ယိုတွေကတပေလောက်ရှိတဲ့အုပ်ယိုတွေလည်းရှိတယ်အဲ့လိုပုံစံမျိုးပေါ့ building technique ကတော့သူကလုံးဝခိုင်ခိုင်ခန့်ခန့်ကြီးစောက်ထားတာပေါ့နော်ဒီအိမ်မှာအရင်ကတည်းကထားရှိခဲ့ဗန်းပြပုံစံတချို့ကပျက်စီးနေပြီတချို့ကမရှိတော့အဲ့ဒီဟာတွေကိုအဲ့ဒီမူလပုံစံမပြတ်အောင်เนาะအသက်ပြန်ပြီးတော့ကျွန်တော်ဒီမှာရှိရဲ့သက်သွားဆရာတွေကပြန်ပြီးဖန်တီးထားတာပေါ့လူတွေတိတဲ့အမွေနှစ်အဆောက်အဦတွေပြင်လူတွေသတိမပြုတ်မိပဲရှိနေကြတဲ့အဆောက်အဦတွေဟာရန်ကုန်မှာ6000လောက်ရှိမယ်လို့ခန့်မှန်းထားကြပါတယ်။ဒါပေမဲ့ခင်မီဖွံ့ဖြိုးတိုးတက်လာတဲ့မြဒီမွေနှစ်တွေကပျက်စီးဆုံးရှုံးမဲ့အနေရနဲ့ရင်ဆိုင်နေရသေးပါ။ဒါတွေကိုထိန်းချုပ်ပြီးမှန်မှန်ကန်ကန်သာထိန်းသိမ်းမယ်ဆိုရင်ရန်ကုန်မြို့ကကဘာတဝန်းခီးသွားတွေကိုဆွဲဆောင်ရနေရဖြစ်လာပြီးစီးပွားရေးဖွံ့ဖြိုးမှုတွေကိုဖြစ်လာစေမှာဖြစ်ပါတယ်။